င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မတီးလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဇန်နဝါရီလ3ရက်နေ့မှာကြာရောက်တဲ့မွန်နေ့ရှင်များကတော့ဘိုက်ကွန်မြို့မှအင်းကြီးချူမာထွေမြောင်းမြမြို့မှမက်ခင်တီတာဝင်းကချင်ပြည်နယ်မှချစ်ကြည်ကိုကိုအောင်မြကျင်နာမြို့မှမွန်ကြီးအေးမြကျင်နာမြို့မှပဲကိုအောင်ကျော်စိုးချောင်းမြို့မှမတန်တန်တီဘောမြို့မှနော်မူရာပြည်မြို့မင်းကုန်းရွာမှာကြည်ကြည်ထေထန်းလေးပင်မှာမတ်မေဒီနာတို့ပဲဖြစ်ပါတယ်ဒီကနေ့ဇန်နဝါရီလ3ရက်နေ့မှာမွန်းနေ့ကြာရောက်တဲ့မွန်းနေ့ရှင်များနားဆင်အားပေးနေသူများအလုံးပေါ်ဖျားသခင်ကောင်းကြီးများစတဲ့တဘို့တို့၍ခံစားရပါသည်ကြောင်းအချက်တမတရားမြန်မာပိုင်းစီတယ်မှာဝိုင်းတော်သူဝိုင်းတော်သားများနေသူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်ဒေသရှင်ဘူဟံတိဆိုတာရဲအလင်းပေးပါဖရာသခင်ဆိုတဲ့ဓမ္မသခင်ကိုတင်ဆက်ပေးလိုက်ပါတယ်အပေါင်းမလန်ရှောင်းရင်မိုင်မဲခြင်းမပြောပါနေစေအခါတရာမှိုင်းဝင်ပြီးကြာရပုံများလာတော့ရမြတ်တခါစစတောင်းအလင်းပေးပါအမောင်ပြောက်စေတာမေယောင်ကြီးမစီကြောမှာဝေဒနာပြောက်ကဲမှာပေါ်အလင်းပေးပါကဲရင်ရှင်ပြမြကိုတော့လူမိုက်တယောက်ကိုမောင်းပါတယ်မလန့်ပြပါကဲရင်ရှင်ပြမြကိုတော့လူမကြောက်ကိုမောင်းကမာထဲမှာလမ်းပြပါမောင်းမလမ်းလျှောက်ရင်မိုင်မဲခြင်းမပြောပါနေစေအခါတရာမှားရင်ပြီးတရားပုံများလာတော့အရှင်ပြမြတ်ထံခါစားစွတ်တောင်းအလင်းပေးပါအပေါင်းပြောင်းစေသာမေယောင်ကြီးမစီကြောမှာဝေဒနာပြောက်ခင်မှာပေါ်အလင်းပေးပါကဲရင်ရှင်ပြမြကိုတော့လူမိုက်ပြောက်ကိုမောင်းပါထဲမှာလမ်းပြပါကဲရင်ရှင်ပြမြကိုတော့လူမိုက်ပြောက်ကိုမောင်းပါထဲမှာလမ်းပြပါไม่แม้จะมาเปอบ้านนี่เซอคาเดียมาหยืนปีดายาปูญะลารอชิมญาญะทันคาซาสตองเอลินเปบอปองเปี่ยวสีตานีออนจีมาสีจอมาเวทนาเปี่ยวขึ้นมาปอเอลินเปบကဲရင်ရှင်ပြမြကိုတော့လူမိုက်ကြောက်ကိုမောင်းကမာထဲမှာလမ်းပြပါက
给人心呀呀苦咯留麦掉不红把人马烂掉吧给人心呀呀苦咯留麦掉不红把人马烂掉吧给人心呀呀苦咯留麦掉不红把人马烂掉吧ကျွေလွေတော်တော်အာသနီသူရဲ့ကောင်းများအတွက်ဆုတောင်းမြတ်တာညီချင်းဤအရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်းဤအတွက်တန်ပွဲဝင်ရေကျွေလွေတော်ခဲ့ကြသောအာသနီသူရဲ့ကောင်းများကိုတပည့်တော်တို့ကုန်ပြူကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်ချက်ပြတ်သားသောဥတီချင်များဖြင့်အတူရှင်တွဲကကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအစ်ကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအားဖြင့်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအားဖြင့်အမောင်တဲမှကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနီတို့၏အသွေးသည်အချီနီးမဖြစ်စေဘဲတနေ့တော့အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်းစီကြိုးချင်းခံယူခဲ့ကြတော့ကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့၌စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ်အာသနီသူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးခုံပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင်ယေရှုနာမတော်ပွဲမင်္ဂလာပါဓမ္မမိတ်ဆွေအပေါင်းတို့ဓမ္မဟောင်းကဖော်ပြတဲ့ပါစကာသိုးသငယ်ဆိုတာတခြားမဟုတ်ပါဘူးခရစ်တော်ပဲဖြစ်ပါတယ်ဓမ္မသစ်ကျမ်းမှာခရစ်တော်ကိုပါစကာသိုးသငယ်အဖြစ်ဖော်ပြထားတယ်ယောဟန်ဘပ်တိစတာကခရစ်တော်ကြွလာတော့ကိုမြင်တော့ဤလောကရဲ့အပြစ်ကိုစောင့်သွားသောဖျားသခင်သိုးတငယ်ကိုကြည်လောလို့ညွှန်ပြခဲ့တာကိုရှင်ယောဟန်အခန်းကြီး1အခန်းငယ်29မှာတွေ့ရပါတယ်။ရှင်ပေါလုကလည်းပဲခရစ်တော်ဒီဟုသောငါတို့၏ပါစကာသိုးတငယ်သည်ငါတို့အဖို့ရစ်ပူဇော်ရာဖြစ်၏လို့ခရစ်တော်နှင့်ပါစကာသိုးတငယ်ကိုထပ်တူပြုထားတာကိုကောရိန္သုပထမစာဆောင်အခန်းကြီး5ခုနှစ်မှာတွေ့ရပါတယ်။ဒါကြောင့်ယေရှုခရစ်တော်ဟာဘယ်သူလဲ?ဘယ်လိုပုံကိုလဲဆိုတာကိုဖခင်ကဖော်ပြမှဝိညာဉ်တော်ကညွှန်ပြမှသိရှိနိုင်ပါတယ်ဒီနေ့အသက်ပေးတဲ့နှုတ်ဘက်တော်မှာလဲဝိညာဉ်တော်အားဖြင့်ဖော်ပြခြင်းခံရလို့ယောဟန်ဘပ်တိစတာကသိရှိပြီးထပ်ဆင့်ဖော်ပြနိုင်တာပါဘာကြောင့်လဲသူ့ကိုဆေလွတ်တဲ့ဖခင်ကကြိုတင်နမိတ်ပေးလို့ပါအကျဉ်သူ၏အပေါ်၌ဝိညာဉ်တော်သည်ဆင်းသက်၍
နာနီတော်မူဒီကိုသင်မြင်ရပါကဤသူသည်တန်ရှင်သောဝိညာဉ်တော်အဖြစ်စေကြောခြင်းပေးတော်သူသည်ဟုမိန့်ကြားလိုပါပဲစေကြောခြင်းပေးခြင်းဝိညာဉ်တော်ဖျားကဂျိုးငှက်တဲ့တဲ့အဖြစ်ကောင်းငင်ကနေဆင်းသက်ပြီးတော့မှယေရှုသခင်ရဲ့အပေါ်မှာနားလာကိုတွေ့ရတယ်ရှောဟန်ကသခင်ယေရှုဟာလောကသားတို့ရဲ့အပြစ်အတွက်ဒဏ်ဆက်ဖြစ်ရန်မိမိကိုယ်ကိုရစ်ကောင်အဖြစ်ပူဇော်ဖို့ကြွလာတဲ့ ဖျားသခင်ရဲ့တိုးတငယ်ဖြစ်ကြောင်းကိုပရောဖက်ညံနဲ့ကြိုတင်ဟောကြားခဲ့ပါတယ်။ဓမ္မဟောကာလမှာလူသက်မှုတွေကြီးလေးတဲ့အပြစ်တွေအတွက်တေစားတေစီလို့တေရန်ပေးခဲ့ကြတယ်။နောက်ပိုင်းမှာတော့အပြစ်အတွက်ဒဏ်ဆက်ဖြစ်တဲ့အနေနဲ့အပြစ်ကျူးလွန်သူတွေကိုကိုးစားတိုးတငယ်တဲ့ကောင်ကိုရစ်ပူဇော်လေးရှိပြီးတော့မှအပြစ်အတွက်နောင်တဆွဲပြီးဘဝပြုပြင်ရန်တောင်းဆိုထားပါတယ်။ သခင်ယေရှုရောက်လာတော်မူတဲ့အခါမှာတော့ရစ်ပူဇော်ခြင်းများကိုအဆုံးသက်စေပြီးတော့လူတို့ရဲ့အပြစ်များအတွက်ဒဏ်ဆက်ဖြစ်တဲ့အနေနဲ့မိမိကိုယ်ကိုရစ်ပူဇော်တော်မူပါတယ်။ဟေဝေဥအခန်းကြီး10အခန်းငယ်9ကနေ10မှာအဖတ်ကြည့်ရင်သိနိုင်ပါတယ်။ကိုတော်သည်ကာလဝါရီတောင်ပေါ်တွင်မိမိကိုယ်ကိုခမည်းတော်ဖျားထံရစ်ကောင်တပွဲပူဇော်တော်မူပြီးရှင်မြန်ထမြောက်တော်မူခြင်းအပြင် လူတို့အတွက်အပြစ်တို့ရဲ့အခွင့်လွှတ်ခြင်းချမ်းသာကိုရယူပေးတော်မူပြီးတန်ရှင်သောဝိညာဉ်တော်၏စုစည်းစုတော်အမျိုးမျိုးကိုရယူပေးတော်မူသည်။ဒါကြောင့်သခင်ယေရှုရဲ့ကာရဝါရီတောင်ပူဇော်ခြင်းကိုဆက်လက်သတိရကျင်းပတဲ့ဒီမစ္စတရားတော်မြတ်ကိုတန်ဖိုးထားတဲ့ခြေစွတ်တော်ပေါင်းရယူပိုင်ဆိုင်နိုင်ကြပါစေ။ ဒီတစ်ပတ်အသီးတရားအညာတစ်ခုအစီအစဉ်မှာ Francis Cardinal Arensi ရေးသားပြုစုတဲ့ Religions for Peace အပိုင်း 16 ကိုဆက်လက်ပြီးတော့တင်ပြပေးသွားမှာဖြစ်ပါတယ်။သောတာရှင်ကြီးကိုမောင်နှမပေါင်းတို့ကျွန်တော်တို့နိုင်ငံနဲ့ကဘာကြီးပေါ်မှာငြိမ်းချမ်းရေးရရှိစေဖို့ရန်အတွက်ဒီကဘာကြီးရဲ့တဘာဝအခြင်းအမြစ်တွေတုံးဆွဲခြင်းပေါ်မှာဘာသာတွေကပူရဲပြီးတဲ့အခါမှာပတ်သက်မှုရှိရမှာဖြစ်ပါတယ်။အန္တရာယ်နဲ့ရင်ဆိုင်နေတဲ့ကဘာကြီးအကြောင်းကိုစဉ်းစားကြည့်ပါ။ တဘာဝပတ်ဝန်းကျင်ထိန်းသိမ်းကာကွယ်စောင့်ရှောက်ရေးဆိုတာကမ္ဘာပါသာကြီးများနဲ့မပတ်သက်တဲ့အရာအဖြစ်မသတ်မှတ်သင့်ပါဘူး။ကမ္ဘာကြီးကိုအုပ်ဆိုးရန်လူကိုထာဝရဘုရားရှင်ပေးအပ်တော်မူခဲ့ခြင်းကအဆုံးစွန်အာဏာ absolute power မဟုတ်ဘူးလို့ပုံရံမင်းကြီးဂျွန်ဘောသီကမိန့်ဆိုခဲ့ပါတယ်။ဖွံ့ဖြိုးတိုးတက်ခြင်းဆိုတာရဲ့စစ်မှန်တဲ့အတွေးအခေါ်ကနံပါတ်၁ တဘာဝတရားရဲ့အရင်းအမြစ်တွေကိုအသုံးပြုခြင်းအကြောင်းကိုလစ်လျူရှုလို့မရနိုင်ပါဘူး။နံပါတ်၂တဘာဝအရင်းအမြစ်တွေကိုပြန်လဲအသစ်ပြုပြင်သုံးဆွဲနိုင်ခြင်းအကြောင်းကိုလစ်လျူရှုလို့မရနိုင်ပါဘူး။နံပါတ်၃စနစ်တကျမရှိတဲ့စက်မှုလုပ်ငန်းရဲ့ဆိုးကျိုးတွေကိုလစ်လျူရှုလို့မရနိုင်ပါဘူး။ဖွံ့ဖြိုးတိုးတက်ခြင်းဆိုတာရဲ့ခေတ်သစ်ရှုထောင့်များနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့အော်
ရှင်အမြတ်တွေအပေါ်မှာကျွန်တော်တို့ကအာနာအကျွေးမဲ့ရှိတဲ့သခင်တွေမဟုတ်ကြပါဘူး။တဘာဝအရှင်အမြတ်တွေကိုကျွန်တော်တို့ကအသုံးပြုကြတဲ့အခါမှာယခုပြစ်ဆုံးပန်အချိန်မှာနဲ့ကျွန်တော်တို့နောက်မှာလာမယ့်အနာဂတ်မျိုးဆက်တွေအတွက်ဖြစ်လာမယ့်အကျိုးဆက်တွေကိုဂရုစိုက်ကြရမယ့်စီမံခန့်ခွဲသူတွေသာဖြစ်ကြပါတယ်။လူသားတို့ကြီးရဲ့20ရာခိုင်နှုန်းသောလူတွေဟာကဘာမြေကြီးရဲ့တဘာဝအရင်းမြစ်တွေရဲ့80ရာခိုင်နှုန်းကိုအသုံးပြုပစ်ကြပြီးတော့လူသားတို့ကြီးရဲ့လူဦးရေ9ပုံ4ပုံအတွက်တဘာဝအရင်းမြစ်20ရာခိုင်နှုန်းလေးကိုပဲခြံလက်ထားကြတယ်လို့ကျွမ်းကျင်သူပညာရှင်များကဆိုကြပါတယ်။ဒါအပြင်တချို့သောချမ်းသာတဲ့နိုင်ငံတွေကဈေးကွက်ကုန်စည်နှုန်းကိုထိန်းထားနိုင်ဖို့ရန်အတွက်စားနပ်ရိက္ခာတွေကိုကန့်သက်ပြီးတော့ထုတ်လုပ်ကြတယ်။ဒါပေမဲ့စင်းရဲတဲ့နိုင်ငံကလူတွေကကြတော့စားစရာအလုံးလောက်မရှိကြဘူးလောဘကြောင့်မို့ဂယုမဆိုင်ခြင်းကြောင့်မို့စစ်တွေကြောင့်မို့ကဘာမြေကြီးရဲ့တဘာဝအရင်းမြစ်တွေကဖျက်ဆီးခံနေရပါတယ်
ဒါမှမဟုတ်တဖြည်းဖြည်းနဲ့ပြုံးတီးလာနေတယ်ဆိုတာကိုသိနိုင်ဖို့ကျွမ်းကျင်သူပညာရှင်တွေကိုမေးဖို့မလိုပါဘူး။ဒါကတော့ငြိမ်းချမ်းရေးကိုတည်ဆောက်ဖို့ရန်အတွက်ဘာသာအသီးသီးကလူတွေလက်တွဲပြီးတော့ဆောင်ရွက်နိုင်တဲ့လုပ်ငန်းကြီးတစ်ခုဖြစ်ပါလေ။သောတာရှင်ကြီးကိုမောင်နှမအပေါင်းတို့နောက်တစ်ချက်ကျွန်တော်တို့တွေစဉ်းစားရမှာကစစ်လက်နက်များဖြတ်သိမ်းခြင်းအကြောင်းဖြစ်ပါလေ။နိုင်ငံတော်တော်များများမှာကစစ်တပ်အင်အားကိုတိုးချဲ့တဲ့အခါမှာပို့ပြီးတော့ဖြက်စီးနိုင်အားကောင်းတဲ့ဈေးကြီးတဲ့လက်နက်တွေဝယ်ယူတက်ဆင်နေကြတဲ့အခါမှာစစ်အသုံးစရိတ်အတွက်ငွေပမာဏအမြောက်အများကိုအသုံးပြုနေကြပါတယ်ဒီကိစ္စမှာဘာသာတွေကမပတ်သက်ဖက်နဲ့နေလို့မရနိုင်ပါဘူးတိုင်းသူပြည်သားတွေကစားစရာစေဝါအဝတ်အထည်မရှိပေမဲ့စစ်လက်နက်တွေကအများကြီးရှိနေတဲ့ဆင်းရဲတဲ့နိုင်ငံတွေကမ္ဘာပေါ်မှာရှိနေပါတယ်ကျွန်တော်တို့သိပါတယ်လက်နဲ့ရောင်းဝယ်ခြင်းကတချို့သောခေတ်စ်လူအတိုင်းဝိုင်းများရဲ့ရှက်ဖွယ်သောတွင်ပြင်တစ်ခုဖြစ်နေပါလေလူသားမျိုးနွယ်တွေအားလုံးကပြင်းထန်တဲ့ဒုက္ခဝေဒနာအောက်မှာညှိတွားနေကြပြီးတော့လွတ်မြောက်ရေးဦးစားပေးတဲ့အရာကိုအစဉ်အလိုက်မှန်ကန်စွာဦးစားပေးရေးလက်နဲ့များဖြတ်သိမ်းရေးငြိမ်းချမ်းရေးဓာတ်တွေကိုတောင်းဆိုနေကြပါလေဒီညှိတွားငိုကြွေးတံတွေကိုဘာသာတရားတွေကနားပိတ်ပြီးတော့နေနိုင်ကြပါမလားတော်ရရှင်ကြီးကိုမောင်နှမပေါင်းတို့နောက်တစ်ချက်ကျွန်တော်တို့တွေစဉ်းစားရမှာကပြန်လဲကြည်အေးတက်မြက်ချင်းအမျိုးသားရင်ကြားစေရေးဖြစ်ပါတယ်လူတွေအကြားမှာပြန်လဲကြည်အေးတက်မြက်ချင်းကငြိမ်းချမ်းရေးတို့လမ်းစဉ်အတွက်လိုအပ်ချက်တစ်ခုဖြစ်ပါတယ်ဒီကိစ္စအရေးကိုဆောင်ရွက်နိုင်ဖို့ဘာသာတရားတွေမှာအထူးသဖြင့်အည်သွေးတွေလုံနိုင်စွမ်းနေပြေဝစွာရှိနေပါတယ်ဘာဖြစ်လို့လဲဆိုတော့လိုအပ်တဲ့ဝิญญีဆံရအကြောင်းတရားတွေအများကြီးကိုဘာသာတရားတွေကလူတွေကိုတုံသင်ပေးနိုင်ပါတယ်တောင်းဆိုပေးနိုင်ပါတယ်နိုင်ငံတစ်ခုချင်းစီရဲ့ဒေတာတွင်အခြေအနေတွေပေါ်မှာမူတည်ပြီးတော့တစ်ခါတည်းမှာလူမျိုးမတူကြတဲ့သူတွေအကြားမှာစကားမတူကြတဲ့သူတွေအကြားမှာလူအစဉ်တန်းမတူကြတဲ့သူတွေအကြားမှာစီးပွားရေးရည်တည်မှုမတူကြသူများအကြားမှာပြန်လေကြည်အေးတင့်မြတ်ခြင်းပြုလုပ်ဖို့လိုအပ်နေပါတယ်ဖိနှိပ်သူများနဲ့အဖိနှိပ်ခံလူဒန်းစားများအကြားမှာအမှန်တရားမျှတခြင်းနောင်တရခြင်းပြုပြင်လိုတဲ့စိတ်ထားနဲ့ပြန်လည်ကြည်အေးတင့်မြတ်ခြင်းတွေလိုအပ်နေပါတယ်မိမိကိုမိမိထိန်းချုပ်ခြင်းတရားမျှတမှုရှိခြင်းအခြားသူများအပေါ်မှာမေတ္တာတရားထားခြင်းအမားပြုလုပ်မိတဲ့အခါမှာမိမိရဲ့အမားကိုဝန်ခံခြင်းစတဲ့ပါရမီတွေကိုသင်ကြားပေးနိုင်တဲ့အနေအထားမှာဘာသာတရားတွေကကောင်းစွာရှိနေကြပါလေဗုဒ္ဓရှင်မြတ်စွာဘုရားကဓမ္မပါဒတရား3မှာအခုလိုမိန့်ဆိုခဲ့ပါလေစစ်ပွဲပေါင်း1000ကိုအောင်နိုင်ခဲ့တာကြောင့်မို့ရန်သူပေါင်း1000ရှိနေတဲ့သူနဲ့မိမိကိုမိမိပြန်ပြီးတော့အနိုင်ရတဲ့သူဤပုဂ္ဂိုလ်နှစ်ဦးမှာဒုတိယလူကသာလျှင်တိုက်ပွဲတန်းဤအကောင်းဆုံးသောအောင်နိုင်သူဖြစ်တယ်လို့မိန့်ဆိုခဲ့ပါလေယေရှုခရစ်တော်ဘုရားရှင်ကကျွန်တော်တို့အတွက်ပညာကိုပေးတော်မူခဲ့ပါれရှင်မာဒေဥခန်းကြီး22ခန်းငယ်39တင်းနဲ့နီးဆက်တော်သူကိုတင့်ကိုတင်ချစ်တဲ့ကဲ့သို့ချစ်လို့ပြန်လဲကြည်ဤတင့်မြတ်ခြင်းပြုလို့ဖို့ကအထူးသဖြင့်ဘယ်အချိန်မှပိုပြီးတော့ခက်ခဲသလဲဆိုရင်စစ်ပြီးတဲ့အချိန်ကာလမှာဖြစ်ပါတယ်စစ်ကိုအစားပြုတိုက်ခိုက်တဲ့လူတွေများသောအားဖြင့်ပြောလို့ရှိကြတာကသူတို့စစ်တိုက်ရခြင်းကပြဿနာကိုဖြေရှင်းဖို့ဖြစ်တယ်ငြိမ်းချမ်းရေးရင်ကျေးမှုခေရီစည်းကြောင်းကိုစတင်တည်ထောင်နိုင်ဖို့ရန်အတွက်စစ်ရင်ကျေးမှုခေရီစည်းကြောင်းကနေရုံးထားကြဖို့စိတ်ကောင်းနှလုံးကောင်းရှိကြသူများအထူးသဖြင့်ကမ္ဘာဘာသာကြီးများမှဘာသာဝင်များကိုဖိတ်ခေါ်နှိုးဆော်လိုက်ပါれလူပြဿနာတကယ်ရှိနေတယ်ဆိုရင်အဲ့ဒီပြဿနာကိုဖြေရှင်းနိုင်ဖို့ငြိမ်းချမ်းသောဂုံတိတ်ခါရှိသောနီလန်းရှိရပါမယ်စစ်ဆိုတာရှောင်လွဲလို့မရတဲ့အရာမဟုတ်ပါဘူးစစ်ကြောင့်မို့မလွဲမသေးဖြစ်လာမှဖြစ်တဲ့စစ်လက်နဲ့ထုတ်လုပ်ခြင်းစစ်လက်နဲ့ရောင်းဝယ်ခြင်းတွေစားလူတွေအားလုံးအကျိုးအတွက်စီးပွားရေးတည်ဆောက်ပေးမယ်စက်မှုလုပ်ငန်းလေယာဆိုင်ပျိုးရေးလုပ်ငန်းတွေမှာယင်းဒီမြုပ်နှံမှုတွေအစားထိုးပြုလုပ်သင့်ကြပါတယ်ဒါလက်နဲ့များကိုထွန်သွားဖြစ်စေခြင်းက၎င်းလှန်တံများကိုဒဇင်းဖြစ်စေခြင်းက၎င်းထုလုပ်ကြလိမ့်မည်ပရောဖက်ဣဇာရိယအနာဂတိကျမ်းခန်းကြီး2ခန်းငယ်4အကယ်၍ဘာသာတရားတွေကပြန်လဲကြည်အေးတင့်မြတ်ခြင်းအတွက်မလုံဆောင်ပေးဘူးဆိုရင်ဘယ်သူကလုပ်ပေးမှာလဲတောထရှင်ကြီးကိုမောင်နှမအပေါင်းတို့
ငင်းချမ်းရေးကိုတီးဆောက်နိုင်ဖို့ရန်အတွက်တမိုင်းရဲ့အတိတ်တွေကိုကျွန်တော်တို့ကကူစားရမှာဖြစ်ပါတယ်။လူမျိုးတစ်မျိုးမှာတမိုင်းအမှတ်ရစရာအတိတ်ဝင်ပြီနေတယ်ဆိုရင်ပြန်လေကြည်အစ်စ်မြတ်ချင်းဆိုတာလွယ်ကူတဲ့ပါရမီတစ်ခုတော့မဟုတ်ပါဘူး။လူတယောက်ယောက်ရဲ့ဘိုးဘေးတွေအကြောင်းမှာဒုက္ခပေါင်းများစွာကိုဖြစ်စေခဲ့တဲ့ဖိနှိပ်ခံခဲ့ရခြင်းအကြမ်းဖက်ခံခဲ့ရခြင်းပြဿနာတွေနဲ့စစ်ရဲ့လေးလံတဲ့ဝင်တုပ်ကြီးတွေကိုအလွယ်တကူနဲ့ဘေးသို့ချထားလို့မရနိုင်ပါဘူး။မိသားစုတွေအကြောင်းမှာတိုင်းရင်းသားအုပ်စုတွေအကြောင်းမှာလူမျိုးစုကြီးတစ်ခုလုံးအကြောင်းမှာကြောက်ရွံ့တဲ့စိတ်တန်တရားစိတ်ကွဲပြားခြင်းစိတ်နဲ့တခါတရံမှာအမုန်းတရားအကျွင်းအကျန်တွေကျန်းနေပါသေးတယ်။လူရဲ့ယုတ်တိဗေဒအရဆိုရင်တော့ကလေးစားပြန်ချေလိုတဲ့စိတ်တွေရှိတယ်။မိမိကိုဖိနှိပ်ခဲ့တဲ့သူတွေကိုဖြစ်စေသူတို့ရဲ့သားသမီးတွေကိုဖြစ်စေ၎င်းတို့ရဲ့လောက်ရက်တွေအတွက်ကောင်းကောင်းကြီးပြန်ပြီးတော့ခံရစီလိုတယ်။ဒါမှမဟုတ်ရင်လေသူတို့တွေတသက်လုံးနောင်ကျင်သွားအောင်သင်ခန်းစာပေးပလိုက်ခြင်း ਨੇ ။ဒါတွေကငြိမ်းချမ်းရေးကိုဆောင်ရွက်သူတွေရဲ့ကောင်းတဲ့စိတ်ထားကိုခက်ခဲစွာနဲ့စုံစမ်းတဲ့ခက်ထန်တဲ့ဖြစ်ရှိတရားတွေဖြစ်ပါတယ်။ဒီအတွက်ဖြည့်ရှင်းချက်တစ်ခုကတမိုင်းကိုအမှန်အတိုင်းပြန်ပြီးတော့ဖတ်နိုင်အောင်ကူညီပေးဖို့ဖြစ်ပါတယ်။တခြားလူမျိုးတွေနဲ့ဖြစ်ခဲ့တဲ့ပဋိပက္ခအကြောင်းတမိုင်းကိုဗတ်မလိုက်ဖဲနဲ့ရေးသင့်တယ်။ဗတ်မလိုက်ဖဲနဲ့လည်းဖတ်သင့်ပါတယ်။ဒါလွယ်တဲ့အရာတော့မဟုတ်ပါဘူး။ဘာကြောင့်တစ်ဖက်လူမျိုးတွေကသူတို့အခုလိုခံစားနေကြရတယ်ဆိုတဲ့အကြောင်းတရားကိုနားလည်နိုင်အောင်စူးစမ်းအထောက်ဖို့လိုအပ်ပါတယ်။တမိုင်းဆိုတာများသောအားဖြင့်အနိုင်ရတဲ့သူအသာစီးရတဲ့အုပ်စုကရေးခဲ့တာဖြစ်ပါတယ်ဓမ္မဒိဋ္ဌံအမှန်တကယ်ကြားဖို့ဆိုရင်ဒီသမိုင်းမှာပါဝင်တဲ့အဖွဲ့တွေအားလုံးရဲ့အမြင်ရှုထောင့်တွေကိုထည့်သွင်းစဉ်းစားရမှာဖြစ်ပါတယ်အမားတွေအားလုံးကတစ်ဖက်ထဲမှာပဲရှိတယ်တစ်ဖက်ထဲကပဲလုံးဝမားတယ်ဆိုတာမရှိသလောက်ပါပဲနိုင်ငံတော်သမိုင်းဆိုတာသမိုင်းရေးတဲ့သူကကိုယ်နိုင်ငံဘက်ကနေကိုယ်တိုင်းရင်းသားလူမျိုးဘက်ကနေကိုယ်ဘာသာဘက်ကနေဇောင်းပေးပြီးတော့ရေးလိရှိကြတာကြောင့်မို့တမိုင်းကိုဖတ်တဲ့အခါမှာဂယုစိုက်ပြီးတော့ဗတ်မလိုက်ဖဲနဲ့ဖတ်ရမှာဖြစ်ပါတယ်သောထရှင်ကြီးကိုမောင်နှမပေါင်းတို့စစ်မှန်တဲ့ဆက်ဆံရေးရရှိနိုင်ဖို့ရန်အတွက်ဆိုရင်မတူညီမှုတွေ၊ကွဲပြားမှုတွေကိုလေးစားမှုရှိခြင်းကအကျိုးဖြစ်စေတဲ့နောက်ထပ်အကြံပြုချက်တစ်ခုဖြစ်ပါတယ်မတူညီခြင်း၊ကွဲပြားခြားနားခြင်းကိုလက်မခံညှင်းဆိုခြင်းကတစ်ဖက်လူရဲ့ identity မိသူမိဝါဖြစ်ခြင်းကိုညှင်းဆန်ခြင်းဖြစ်ပါတယ်။တစ်ဖက်လူကိုအတိမတ်မပြုခြင်းဖြစ်ပါတယ်။အကယ်၍မတူညီမှုတွေ၊ကွဲပြားခြားနားခြင်းတွေအားလုံးကိုတပြေးညီတည်းဖြစ်သွားအောင်လှုပ်လိုက်နိုင်တယ်ဆိုရင်တော့မှဒါကငြိမ်းချမ်းရေးရရှိသွားတယ်လို့ထင်ရုံလေးပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒါကမတည်ငြိမ်တဲ့အခြေအနေကိုဖန်တီးလိုက်တာဖြစ်ပြီးတော့သဘောထားကွဲလွဲမှုတွေ၊တင်းမာမှုတွေ၊အကြမ်းဖက်မှုတွေအသည့်ပြန်ပေါက်ကွဲပြီးတော့ဖြစ်ပေါ်လာစေဖို့ရှေပြေးအတိတ်နှမိတ်တစ်ခုဖြစ်ပါတယ်။မတူညီမှုတွေအားလုံးကိုတစ်ခုတည်းဖြစ်သွားအောင်ဘယ်တော့မှလုံးလို့မရပါဘူး။မတူညီကွဲပြားမှုတွေကိုလက်ခံရမှာဖြစ်ပါတယ်။တမိုင်းကြောင်းတွေကမမှန်ကန်ဘူးဆိုရင်ဒါကိုရိုးသားစွာနဲ့စိတ်သက်တတိနဲ့ဖြည့်ရှင်ရမှာဖြစ်ပါတယ်။တမိုင်းအမှတ်ရစရာအတိတ်တွေကိုကူစားတဲ့အခါမှာဘလောက်ကြီးပဲခက်ခဲနေပါစေတရားမြတ်တပြီးတော့ရည်ရှိတည်တဲ့ငြိမ်းချမ်းရေးကိုရရှိစေဖို့ရန်အတွက်ဘာသာတွေကလူသားတူကြီးအတွက်ဒီကိစ္စကိုဆောင်ရွက်ပေးဖို့တာဝန်ဝတ္တရားရှိပါတယ်အနာဂတ်ကိုလက်တွေ့ကြကြရင်ဆိုင်နိုင်ဖို့ဆိုရင်အတိတ်ကိုလက်ခံခြင်းကပြုကိုပြုလို့ရမယ့်အခြေအနေတစ်ရပ်ဖြစ်ပါတယ်ယူသားခြင်းနဲ့အမှန်တရားလိုအပ်ပါတယ်အတိတ်ကအမှားတွေကိုတိမှတ်ဝန်ခံပြီးတော့နှောင့်တရရမှာဖြစ်ပါတယ်ခွင့်လွှတ်ခြင်းကိုတောင်းခံရမယ်ခွင့်လွှတ်ပေးရမယ်အဲ့ဒီလိုပြုလုပ်မှသာလျှင်စစ်မှန်တဲ့ပြန်လဲကြည်အေးတင့်မြတ်ခြင်း reconciliation ကိုခိုင်မြဲစွာတည်ဆောက်နိုင်မှာဖြစ်တယ်ဆိုတာကိုတင်ပြရင်းနဲ့ဒီတစ်ပတ်အသီးတရားအညာတစ်ခုအစီအစဉ်ကိုဒီမှာရနာပြီးတဲ့အခါမှာအပိုင်းဆက်ခွန်ကိုဆက်လက်ပြီးတော့တင်ပြပေးသွားမှာဖြစ်ပါတယ်
မင်္ဂလာပါရှင် Radio Veritas Asia အာရှတမတရားအတံဝေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်နေမိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ